Microsoft ว่าသင်ခန်းစာ၄ကိုလေ့လာကြရအောင်သင်ခန်းစာ3ကိုမလေ့လာသေးဘူးဆိုရင်ဦးဇင်း Facebook ကောင်မှာလာရောက်လေ့လာလို့ရပါတယ် Microsoft Word software ကိုဖွင့်မယ်ဒါဦးဇင်းကမြန်အောင်လို့ကြိုတင်ပြီးတော့ရိုက်ထားတာပါဒီမှာကြည့်ပါ BOY voice ဆိုစလုံးသုံးလုံးเนาะအဲ့ဒါကိုကာစာလေးတစ်ချက်ချမယ်ချပြန်နဲ့ best page key နဲ့ဖြတ်လိုက်မယ်เนาะအဲဒီမှာ O နဲ့ Y ကိုဖြတ်လိုက်ပြီးအဲ့လိုမှားဖြတ်မိတာကိုပြန်ပြီးတော့ best ဆုပ်ချင်လို့ရှိရင် keyboard ကနေ control Z ကိုပြန်နှိပ်လိုက်ရင်တန်းပေါ်တယ်เนาะအဲဦးဇင်းမှာပြန်ဖြတ်လိုက်မယ်ဖြတ်လို့အဲ့ဒီလိုမျိုးဆိုရင်ဒီအပေါ်မှာဆိုရင်ဒီမှာ undo ဆိုတာရှိမယ်เนาะ undo ကိုတစ်ချက်နဲ့ရရင်ဒီမှာပြန်ပေါ်လာပြီဒါလေးတစ်ချက်နဲ့ရတော့เนาะဟုတ်ပြီခု undo နဲ့လုပ်ပြီးသားဟာကိုတစ်ခါပြန်ပြီးတော့ဖြတ်ချင်တယ်ဆိုလို့ရှိရင်ဦးဇင်း redo ဆိုတာသွားမှာเนาะဒီမှာ undo ရဲ့ပြန် reduction เนาะတစ်ချက်လိုက်ပါအော်ပြန်ဖြစ်သွားပြီ redo ရဲ့ shortcut ကတော့ control Y undo က control Z ကဲတော့ keyboard ကနေ control နဲ့ Z ကိုအရင်တွဲနှိပ်လိုက်ပြီဒီမှာ B1 voice ဆိုတာပြန်ပေါ်တယ်เนาะအဲ keyboard ကတစ်ခါဦးဇင်းတို့ control နဲ့ Y ကိုတစ်ခါတွဲနှိပ်လိုက်ပြီအော် redo ဖြစ်သွားเนาะဒီမှာ undo ပြန်ဖြစ်သွားပြီဒါအရန်ကိုအသုံးတဲ့ပါတယ်တကယ်အသုံးဝင်တဲ့ key ပါเนาะခုတစ်ခါဒီမှာ file ကြောင်ပြောပြရမယ် file ကိုတစ်ချက်လိုက်ပါမယ်ဖတ်လိုက်လိုက်ခါမှာခုလိုမျိုး dialog box လေးပေါ်လာတယ်နော်ဒီထဲမှာဥစဉ်ဘာစလုံးကိုရှာချင်တာလဲဒီမှာဥမာဘကိုးဆိုတဲ့စလုံးရှာချင်တာ BAGO ဘကိုးစာရွက်တွေအများကြီးရှာထားတဲ့အခါမှာခုလိုမျိုးရှာလာပို့လို့လွယ်တယ်ပေါ့နော်ဒီမှာဘကိုးလို့ရိုက်လိုက်တဲ့အများပဲဒီမှာ paste မှာဆိုလို့ရှိရင်သူက P1 နဲ့ P2 မှာသူကဘကိုးဆိုတဲ့စလုံးတွေတွေ့တယ်တဲ့ဘယ်နှလုံးတွေ့တာလဲသိချင်ဒီမှာ result ကိုသွားကြည့်လိုက်မယ်နော် result မှာဆိုရင်ဒီမှာဘကိုးသုံးလုံးတွေ့တယ်တဲ့စာမျက်နှာအပြင်1မှာလည်းတွေ့တယ်3မှာလည်းတွေ့တယ်ဒီမှာကြည့်မယ်နော်1မှာဆိုလို့ရှိရင်ဒီမှာဘကိုးဆိုတဲ့စလုံးတွေဒီမှာအဝါလေးနဲ့ပြတာနော်တင်မှာတွေ့တယ်နောက်က3မှာတွေ့တယ်ဆိုတော့3ကိုသွားရှာကြည့်အောင်အော်ဆာမနာ3မှာဒီမှာ2လုံးတွေ့တယ်ဒါဆို3လုံးပေါ့နော်ခုလိုမျိုးလွယ်လွယ်ကူရှာရတယ်အဲဒီခုတစ်ခါဒီမှာ PA ဆိုတဲ့စလုံးရှာမှာပေါ့နော် PYAY PA ဆိုတဲ့စလုံးကိုရှာလိုက်မယ်အော် PA ဆိုတဲ့စလုံးဆိုဆာမနာနံပါတ်1မှာပဲတွေ့တယ်တဲ့ results မှာကြည့်လိုက်ရင်တစ်လုံးနဲ့တွေ့တယ်တဲ့ဟောဒီမှာတစ်လုံးနဲ့နော်ဒါစာရီအများကြီးကိုလိုလေကူရှာနေနေပါ file ဒီဘက်ကလေးကိုတစ်ချက်လိုက်တဲ့အခါမှာ file ရဲ့ advanced file ရဲ့ go to ရဲ့ဆိုတော့သုံးမျိုးထပ်တွေ့နော် advanced file ကိုတစ်ချက်လိုက်တဲ့အခါမှာခုလိုမျိုးတွေ့တယ်ပေါ့နော်ကိုယ်ဒီမှာ file နဲ့ဘယ်စလုံးကိုရှာမှာလဲဒီမှာ PA ဆိုတဲ့စလုံးကိုရှာမယ် PA ဆိုတဲ့စလုံးကိုရှာဆိုမှာ file နဲ့တစ်ခုတည်းရှိတယ်ပေါ့နော်မှာတစ်ခုတည်းမပြတယ် Rebase ရဲ့ဝင်တဲ့အခါမှာသူကဒီ PA ဆိုတဲ့စလုံးစာဘာကိုအစားထိုးချင်တာလဲတဲ့file width မှာ PA ဆိုအစားထိုးခြင်းနဲ့မူရင်းအလုံးကိုဒီမှာထည့်မယ်နော်ဒီမှာဒီ PA ဆိုအစားဒီမှာအစားပြောင်းမှာနော်PA အစားဥစဉ်ဘာပြောင်းမလဲဆိုရင်တောင်ကြီးဆိုတဲ့စုံပြောင်းမှာနော် PAUNG တောင် GYING ပေါ့နော်တောင်ကြီးလို့ပြောင်းလိုက်ပြီးတောင်ကြီးပြောင်းဒီမှာနော် base ဆိုတဲ့မှာစလုံးရှိအဲ့တော့တစ်ချက်လိုက်ပါ okay နေလိုက်ဒါလေးဖြောက်လိုက်တော့အော်ဒီမှာကြည့်ပါစာမျက်နှာတင်မှာဒီ helix in မှာ PA ဆိုတဲ့စလုံးအစားတောင်ကြီးဆိုတဲ့စလုံးပြောင်းသွားပြီနော်ဟိုနောက်တစ်ခါထပ်တော့ဝင်ပြမယ် file နဲ့ပြောမယ် event တွေကဝင်ပြီးတော့ခုတစ်ခါကိုဘာအစားပြောင်းနေတာလဲဥပမာရန်ကုန်အစားပြောင်းနေတယ်ပေါ့နော်ဘကိုးအစားရန်ကုန်ပြောင်းမှာပေါ့နော်အဲဆိုရင် BAGO ဘကိုးသုံးလုံးတော့ဦးဇင်းတို့ဘကိုးတွေ့ကြလားနော်ဒီမှာ rapid တွေကိုထည့်အောင်လိုက်မယ်ဘကိုးဆိုတဲ့စလုံး file word မှာဘကိုးထားပြီနော်ဒီတစ်ခါအောက်မှာဘကိုးအစားပါဆိုမှရန်ကုန် YANGON ရန်ကုန်လို့ပြောင်းလိုက်ပြီနော်တခုစီပြောင်းကျင်လို့ရှိရင်တော့ rebase ဆိုတခုစီနှိပ်လိုက်ရအောင်နော်အားလုံးတစ်ခါတည်းပြောင်းရင် rebase all ဆိုရှင်နော်အဲ့ဒါကိုတစ်ချက်လိုက်ပါမယ်ဒီမှာ okay ဒီမှာသူဘာမှထပ်ပြဆိုရင် all them we made 3 replacement မနော်တော့သုံးလုံးတော့တွေ့တယ်တဲ့ okay နှိပ်လိုက်မနော်နှိပ်ပြီးကြည့်လိုက်ပါဆမ်မနာ1ကသူရဆိုတဲ့နေရာရန်ကုန်ဆိုတဲ့နေရာပြောင်းသွားပြီဆမ်မနာ3မှာကြည့်ပါ3က2ခုอ่ะလေဒီမှာရန်ကုန်လို့ပြောင်းသွားပါပြီဒါစလုံးတွေကိုအလွယ်တကူပြောင်းနေပြီပေါ့နော်တခါ final ကိုဒီမှာ final တခါထည့်အောင်မယ် final နဲ့ဘက်က go to တွေကိုတခါဝင်လိုက်မယ်နော် go to ဆိုတာဘာလဲဆိုစာမျက်နှာတွေဆိုအလွယ်တကူသွားလို့ရတယ်ပေါ့ဥပမာဆိုကြပါစို့ဦးဇင်းတို့စာမျက်နှာနံပါတ်2ကိုသွားခြင်းဒီပုံမှာ2လို့ရိုက်လိုက်2ကိုရိုက်ပြီးဒီမှာ go to ကိုနှိပ်လိုက်အော်စာမျက်နှာနံပါတ်2ပေါ်လာပြီဒီဘက်ကမျိုးလေးမပေါ်ရင်ဒီမှာချက်ချက်ကလေးရှင်နော် close ကိုတစ်ချက်နေပေးပါဒါစာမျက်နှာမှာ2ကိုရောက်သွားပြီဒီကံမှာ web page ကိုဝင်မယ်ဒီမှာ go to နော်အဲ go to ထဲမှာအခုစာမျက်နှာနံပါတ်ဘလောက်ကိုသွားခြင်းလဲ1ကိုသွားခြင်းဒီမှာအပေါ်မှာ1လို့ရိုက်လိုက်ရိုက်ပြီးဒီမှာ go to သွားနှိပ်လိုက်အော်ကြာစာမျက်နှာနံပါတ်1ကိုရောက်ရနော်အဲ့တော့ဒီကနေပြီး album file ကသွားလာတဲ့အတူတူပဲ go to ကသွားလာတဲ့အတူတူပဲဒီ web page ကသွားမှာဆိုရှင်အတူတူပဲအဓိကကတော့ဒီအကွက်ကလေးမှာ file web page က go to ပဲ၃မျိုးပဲတွေ့မှာပေါ့နော်ခုတစ်ခါဦး go to ကနေပြီးတော့ဒီမှာအောက်မှာကြည့်ပါဦး enter plus and minus to move related to the current location example plus 4 well move forward 4 index သူဘာလို့ဆိုလိုချင်တာလဲဆိုလို့ရှိရင်သူကအပေါင်းတွေအနှုတ်တွေနဲ့ခံသွားလို့ရတယ်တဲ့ဥပမာကိုကအခုလက်ရှိစာမျက်နှာကနေလဲပြီးတော့နောက်2ရွက်ထပ်ပေါင်းသွားမှာဆိုရင်3ရွက်မြောက်ကိုရောက်အောင်နော်အဲ့ဆိုရင်ဦးစင် plus 3လို့ရလိုက်မယ်plus 2လို့ရလိုက်မယ်
ဒါဆိုသူစာမျက်နှာနံပါတ်3ကိုရောက်အောင်မနော်ခုလက်ရှိစာမျက်နှာဥစဉ်1ဖြစ်နေတယ်တော့3ကိုရောက်အောင်မှာ plus 2လို့ဥစဉ်ရိုက်မယ်go to လို့နှိပ်လိုက်မယ်ဟောတတွီးကိုရောက်သွားပြီနော် rapid ကိုတစ်ခါပြန်ဝင်မယ် go to ပြန်သွားမယ်ဒီလက်ရှိစာမျက်နှာကနေလည်းပြောဥစဉ်ဘလောက်ကိုပြန်စုပ်ချင်တယ်ပေါ့နော်ဆိုကြပါစို့လက်ရှိစာမျက်နှာနေဥစဉ်နောက်ပြီးတော့ minus 2ဆိုတော့စုပ်ချင်တယ်မနော် minus 2ဆိုတော့နောက်ကြောင်းကိုပြန်ဆုတ်တာမနော် go to နဲ့မယ်ဟောအဲ့ဆိုရင်လက်ရှိစာမျက်နှာ3ရတော့ minus 2လောက်တဲ့ခါမှာစာမျက်နှာ1ကိုရောက်သွားတယ်ခုလိုမျိုးလွယ်လွယ်ကူကူစာမျက်နှာတွေကိုတွားလို့ရပါတယ်နော်ဒီဘက်က select ကြောင်းပြောပြမယ်ဒီဘက် select ကိုတစ်ချက်လိုက်တဲ့ခါမှာ select all နဲ့တစ်ချက်လိုက်ကြည့်လိုက်ပါselect all ဆိုအားလုံး select ဖြစ်သွားမှာပေါ့အဲ့လို select ဒီကသွားလို့မလုပ်ကြပါဘူးလွယ်လွယ်ကူကူကတော့ control A ဆိုတော့ညီက select all ဖြစ်သွားတာဟုတ်နော် control A နဲ့အားလုံး select all လုပ်ချင် control နဲ့ A ကိုတွက်နေတယ်တခုချင်းဆက်လက်လုပ်ချင်လို့ကျွန်တော်လွယ်လွယ်ပါပဲဒီမှာအပေါ်ကမောက်ကလေးနဲ့ feed ဆွဲလိုက်လေကိုဆွဲချင်တယ်ဒီမှာမောက်ကလေးနဲ့ feed ဆွဲဒီမှာတစ်ပိုင်းလုံးဆိုတစ်ပိုင်းလုံးဒါဆက်လက်လုပ်လို့ရတာဟုတ်ဘယ်ရပဲလို့အဓိကကတော့အလုပ်ဖြစ်ဖို့ပဲအဓိကလေဒီ wine ဆိုတာဟာကျွန်တော်ခေါင်းစဉ်ပုံစံမျိုးလေးလုပ်ချင်တယ်ဒီ wine ဆိုတဲ့ခလေးစလုံးလေးကိုနော်အဲ့ဆိုဒီမှာ hidden one ဆိုရှင်နော်အဲ့ hidden one ကိုတစ်ချက်လိုက်မယ်ဒါဆို wine ဟာခေါင်းစဉ်ပုံစံလေးဖြစ်သွားပြီနော်အဲ့ဒီခေါင်းစဉ် hidden ကိုတစ်ချက်လိုက်မယ် click ပြီးတဲ့အခါမှာဒီမှာကြည့်ပါ modify ဆိုရှင်နော်အဲ့ modify ဆိုတာကိုကထပ်ပြီးပြုပြင်လို့ရတယ် modify တော့တစ်ချက်လိုက်မယ်ကိုလို hidden one ပေါ်လိုက်ပါနော်အဲ့ဒီမှာဦးဇင်းတို့ဘာတွေပြန်ပြုပြင်မလဲကိုပြုပြင်တာလေးဒီမှာအကုန်လုံးပြုပြင်လို့ရတယ်ပေါ့နော်ဒီမှာခေါင်းစဉ်ကို best style နဲ့ထားမှာလဲဦးဇင်းတို့ဒီမှာ tiny roman font နဲ့ပြောင်းရင် tiny roman ပေါ့နော်ခေါင်းစဉ်16နဲ့ဦးဇင်းတို့မရဘူးခေါင်းစဉ်ဆိုတော့18လောက်ထားမှာပေါ့နော်ကြီးလေးပြော18မကောက်18ထားပါတော့ခေါင်းစဉ်18ထားမယ်ထူးထူးလေးပြောအောင်ဘိုးထားလိုက်မယ်ပေါ့နော်ခေါင်းစဉ်ဆိုအယောင်လေးပဲထပ်ထည့်လိုက်မယ်ဘာယောင်ထည့်မလဲအနီယောင်လေးထည့်လိုက်မယ်ဒါဆိုရင်အပေါ်အနီအောင်လေးဖြစ်သွားနော်ကြိုက်ပြီဆိုရင် okay နှိပ်လိုက်ပါအော်ဒီမှာ wine ဆိုတဲ့ခေါင်းစဉ်တွေကအနီအောင်လေးဖြစ်သွားနော်ဒီဘက်ကအောက်မှာကြည့်ပါခဲအဲ့ခဲကိုလည်းဦးဇင်းတို့အယောင်ပြောင်းမယ်ခဲကိုလည်းဒီမှာ select ရင် select ပေးရရပါတယ်မပေးလို့ရှိရင်ဒီတော့မှာကာစာလေးချနော်ကာစာဒီမှာ hidden one ကိုတစ်ချက်နှိပ်လိုက်ပါအော်ခဲဆိုတာလည်းအယောင်လေးတက်သွားနော်ဒီမှာ gray ကိုလည်းတခါဒီမှာကာစာလေးပဲချလိုက်နော်ကာစာချပြီးတော့ဒီမှာ hidden one ကိုလုပ်လိုက်ဒီမှာခေါင်းစဉ်တွေဒီမျိုးလေးဖြစ်လာတယ်ဒါခေါင်းစဉ်ပဲနော်ဒီအောက်ကစာကိုလေးတွေကြီးနော်ဒီတူတာဆိုတဲ့ဟာကိုလည်းဥစဉ်ခေါင်းစဉ်ဖြစ်ပဲတတ်မှတ်ပေါ့နော်သူ့ကိုခေါင်းစဉ်ဘယ်လိုခုနကတော့ခေါင်းစဉ်1ဆိုတာကိုသူ့ကိုခေါင်းစဉ်2လို့တတ်မှတ်လိုက်မယ်ခေါင်းစဉ်2လို့တတ်မှတ်ပြီးဒီခေါင်းစဉ်ကိုလည်းဒီကောင်ဥစဉ်ထပ်ပြီးပြုပြင်သေးတယ် modify လုပ်ချင်သေးတယ်နော်တစ်ချက်လိုက်ပါ click လိုက်ရတဲ့အခါမှာဒီမှာ modify ဆိုရှိမယ်နော် modify ကိုတစ်ချက်လိုက်မယ် click လိုက်မှာခေါင်းစဉ်ဒီမှာပေါ်လာပြီအဲ့မှာဥစဉ်တို့ဒီခေါင်းစဉ်2ကို73ကိုပဲဘိုးလေးနဲ့ထားလိုက်လို့ရှိရင်ထူထူလေးဖြစ်သွားမှာပေါ့နော်အပြာကိုတောက်ကလေးလောက်လိုက်မယ်အပြာတောက်ကလေးဒါခေါင်းစဉ်2ဖြစ်သွားပြီပေါ့နော်ကိုကြိုက်တယ်လို့လုပ်လို့ရတယ်ဒါကိုဒီခေါင်းစဉ်2ကိုခလဲကောင်ရွှေ့ချင်လို့ရှိရင်ဒီမှာစင်တာကိုသွားလိုက်မယ်နော်ဒါဆိုခလဲကောင်ရွှေ့သွားပြီနော်ကြိုက်ပြီဆို okay နှိပ်လိုက်ပါဟောတူရဆိုတာဟာခလဲကောင်ရွှေ့သွားပြီနော်ဒါဆိုဒီကောင်ကိုပြန်လို့ပြုပြင်ချင်လို့ရှိရင်ဒီမှာကာစာပဲချဒီမှာ right click နဲ့ modify နဲ့ဝင်ဦးဇင်းတို့ဒီမှာတူရဆိုတာဟာကိုကဲဦးဇင်းတို့ခလဲမှာမထားချင်ဘူးဒီထိတ်ကလေးမှာပြန်ထားချင်တယ်ဒီမှာပြန်ထားလိုက် okay နှိပ်လိုက်ပြန်ဝင်နော်ဒီ voice ဆိုတာကိုပြန်ပြုပြင်ဆို voice ဆိုတာ click လိုက်သူနဲ့ပတ်သက်တဲ့ hidden မှာတော့ပေါ်တယ်နော် check လိုက်မယ် modify ကိုဝင်မယ် modify ကိုဝင်လိုက်ပြီးတဲ့အခါမှာသူ့ကိုလည်းဘယ်လိုဆိုဥစဉ်အလဲမှာထားမှာဆိုဒီမှာအလဲကို check လိုက်ပေါ့ click ပြီး okay နှိပ်လိုက်ခေါင်းစဉ်လေးရအောင်နော်ဒီအောက်မှာတီဟကာစာလေးပဲချပြီးဒီမှာခေါင်းစဉ်သူ့2ဖြစ်တယ်တူကိုနှိပ်လိုက်အပြာလေးဖြစ်သွားပြီဒီအောက်မှာဒီမှာဆိုရင်တန်တာမိုးပေါ့နော်အဲ့ဒီတန်တာမိုးဆိုတဲ့စလုံးလေးကိုကာစာလေးချလိုက်ကာစာချပြီးဒီမှာ hidden 2ကိုနှိပ်လိုက်သူကအပြာပဲနော်ဒီမှာသူစာစုhidden ကိုတစ်ခါ check လိုက်ဒီမှာ click လိုက်ဒါဆိုခေါင်းစဉ်တွေကဒီမှာခုလိုမျိုးလေးဖြစ်ရနော်ခေါင်းစဉ်တွေဖြစ်သွားပြီဒီအတွင်းထဲကစာပိုက်တွေလည်းဥစဉ်တို့ပြုပြင်ကျင်သေးတယ်ဆိုရင်ပြုပြင်လို့ရတယ်ဒီအတွင်းထဲကစာပိုက်ကိုကာစာချလိုက်တဲ့အခါမှာသူနဲ့ပတ်သက်တဲ့စာပိုက်ကဒီမှာပုံစံမျိုးပေါ်တယ်နော်ဒါသူက normal ပုံစံမျိုးဒီအပေါ်သူရကိုလောချင်းသူရနဲ့ပတ်သက်တဲ့ခါဒီမှာအကြောင်ပြောင်းသွားတယ်ဘွိုင်းကိုလောချင်းဘွိုင်းနဲ့ပတ်သက်တဲ့ခါအကြောင်ပြောင်းသွားတယ်ဒီလိုသူနဲ့ပတ်သက်ရနေဥစဉ်တစ်ခါတည်းပြင်လို့ရတယ်ဒါဆိုသူက normal 1အဲ့ normal 1ကိုတစ်ခါတည်းပြင်တာဒီစာပိုက်တွေအကုန်လုံးပြင်ပြီးသားဖြစ်သွားတယ်ဒီမှာ check လိုက်မယ် modify ကိုလာတဲ့အခါမှာဥစဉ်ဒီမှာဘယ် font ကိုထားခြင်းလဲဒီ font တွေဥစဉ်မကြိုက်ဘူး tiny roman font ဥစဉ်ပြောင်းလိုက်မယ် tiny roman ပြောင်းသွားနော်ဒါတွေအားလုံးကတစ်ခါတည်းတန်းပြောင်းမှာ okay နေလိုက်ဒါတွေအကုန်လုံး tiny roman လေးဒီမှာပြောင်းသွားတယ်အဲ့လိုစာပိုက်တွေကိုလွယ်လွယ်ကူကူပြောင်းလို့ရတယ်နောက်ကဘာပို့ပြီးထူးကြဆိုခုလိုမျိုးဒီလိုခေါင်းစဉ်တွေခွဲပြီးတဲ့အခါမှာဒီစလုံးတွေကိုဥစဉ်တို့မာတိကာဆင်ရင်လွယ်လွယ်လေးဆင်လို့ရသွားတယ်
မာတိကစင်ကျင်နေဆိုရင်ဘယ်လိုဝင်မလဲဆိုရင်ကိုရအရင်ခေါင်းစဉ်တွေကိုခွဲထားမယ်နော်ခေါင်းစဉ်နဲ့စာကိုတွေကိုဒီ style နဲ့မှာကြိုက်တယ်လို့ထားလို့ရတယ်ဒီဘက်မှာကိုကလိုချင်သေးဆိုထပ်ပြီး click လဲပြီးရောဥစဉ်လို့ထပ်လိုချင်တဲ့ပုံစံမျိုးဒီမှာထပ်ပြီးအသစ်တွေထပ်လို့ရတယ်နော်ဒီမှာဆိုအပေါ်မှာ create style မှာထပ်ပြီးကိုယ့်ဘာကိုအသစ်တွေထပ်ဖန်တီးလို့ရတယ် clear format တွေမှာ format တွေကိုပြန်ပြီး clear လုပ်လို့ရတယ်သူလည်းပေးထားတယ်ကိုယ်ပိုင်စစ်ကြိုက်တွေလည်းဖန်တီးရတယ်အပြင်ဥစဉ်ခေါင်းစဉ်တွေနဲ့စာကိုတွေခွဲပြီးမာတိကစင်ဖို့အတွက်ဥစဉ်စာရွက်အသစ်ကိုခေါ်မယ်စာရွက်ကဥစဉ်3ရွက်ထည့်ယူတာနောက်တစ်ရွက်ထပ်ပြီးခေါ်ခြင်းတယ်နောက်ဆုံးစာရွက်မှာကာစာချလိုက်ကာစာချပြီး keyboard ကနေလဲပြီးတော့ control လက်ကဖိတာဖိရင် keyboard enter နှိပ်လိုက်ဟောနောက်တစ်ရွက်ကသူက auto ရောက်သွားတယ်အဲ့လိုရောက်သွားတဲ့အခါမှာဒီမှာ context of table ဆိုတာရှိနော်အဲ့ဒါ check လိုက်မယ်နော်ပမာလဲဆိုတော့ prefer တဲ့အောင်မှာရှိတယ်နော် check လိုက်မယ်ကဲဘယ်ပုံလိုချင်လဲဒီပုံလိုချင်ဒီလိုပုံပေါ့နော်ဒါဆိုရင် context of table မှာဒီမှာမာတိကသူ့ဘာသူစင်ပြီးသားဖြစ်သွားတယ်ဒီမှာကြည့်ပါဦးဘွားနဲ့ယောက်ျားလေးဆိုရင်ဒီမှာ2ယောက်ရှိမယ်သူရနဲ့တီဟာစာမျက်နှာဆိုရင်သူက1မှာပါတဲ့ကဲမိတ်ကလေးရတော့ဒီမှာ3ယောက်ထည့်လိုက်ပေါ့နော်စာမျက်နှာအပြင်2မှာဘယ်လိုလဲဆိုတော့တန်တာမိုးသူစာဆိုဟီမာဖြူပေါ့နော်မစီချင်းဆို control z ပဲပြန်ဆိုလိုက်တယ်ပေါ့နော်ဒီမှာဆိုရင် contact table မှာကိုယ်ပိုင်စိတ်ကြိုက်လို့လုပ်ချင်တယ်ဆိုရင်အောက်မှာ custom tables or context ဆိုရင် check လိုက်မယ်ဒီမှာဆိုရင်လည်းသူပေါ်လာတယ်ဘလူးပုံဖန်တီးမှာလေဒီမှာဂျားတဲ့ access ကလေးသူဖန်တီးအဲ့ဒါမျိုးဥစဉ်မဖန်တီးခြင်းဘူးဒီမှာဒီမှာဒီလိုမျိုးတော့ချောင်းလေးနဲ့ဖန်တီးခြင်းမှာပေါ့နော်ကိုစိတ်ကြိုက်ကိုကောင်ကိုပြုတ်ချင်ကြလဲပြုတ်ချင်ပေါ့နော်ကိုကြိုက်ပြီဆိုလို့ရှိရင် okay ဒီမှာတော့ချောင်းနဲ့တခါလဲကိုလိုမျိုးစင်ပေးတယ်ပေါ့နော်ဒါဆိုရင်ခေါင်းစဉ်တွေကိုလွယ်လွယ်ကူကူစင်တက်သွားတော့ပါပြီသင်ခန်းစာ၄ကိုတော့ဒီမှာပဲနားလိုက်ကြရအောင်နောက်ဆက်လက်တင်ပြပေးမယ်သင်ခန်းစာကိုလည်းဥစဉ် Facebook ကောင်မှာလာအောင်ကြည့်ရှုလို့ရပါတယ်